ကဘာမြေပြင်ကနေပြီးတော့လှမ်းကြည့်လိုက်ရင်ငိန်သက်အေဂျင့်နေပုံရတယ်လားကတကယ်တော့ကျွန်တော်တို့နေထိုင်ဖို့အတွက်ဘယ်လိုမျိုးအခက်အခဲတွေရှိနေမလဲအဲ့ဒီအခြေအနေတွေကြားတွေကကျွန်တော်တို့လပေါ်မှာတကယ်ပဲအသက်ရှင်နေထိုင်နိုင်မလားဆိုတာစိတ်ဝင်စားစရာကောင်းလာပါတယ်သိပ္ပံပညာရှင်တွေရဲ့လေးလာတွေးရှိချက်တွေနဲ့အနာဂတ်မှာဖြစ်လာနိုင်တဲ့အခြေအနေတွေကိုဒီဗီဒီယိုမှာကျွန်တော်အသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုမစခင်မှာကျွန်တော်ရဲ့ Nova မြန်မာဆိုတဲ့ YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့ဆိုတော့ဗီဒီယိုလေးစလိုက်ကြရအောင်ပါလာရဲ့ပတ်ဝန်းကျင်တက်ရှိရှင်သန်ဖို့မသင့်တော်သောနေရာလာဟာကျွန်တော်တို့ကဘာမြေနဲ့အနည်းဆုံးကောင်းကင်ကြိုတစ်ခုဖြစ်ပေမဲ့အသက်ရှင်သန်နေထိုင်ဖို့အတွက်အင်မတန်ခက်ခဲတဲ့ပတ်ဝန်းကျင်တစ်ခုပါပထမအဆုံးအနေနဲ့လာမှာလေထုလုံးဝမရှိပါဘူးဒါကကျွန်တော်တို့အသက်ရှူဖို့လေမရှိဘူးဆိုတဲ့အတိတ်ပဲတက်ရောက်တယ်လို့နေရောင်ခြည်ကနေလာတဲ့အန်ဒီရရှိတဲ့ခရမ်းလွန်ရောင်ခြည်တွေနဲ့အခြား cosmic ရောင်ခြည်တွေကနေပြီးတော့ကာကွယ်ပေးမဲ့အလွှာလည်းမရှိပါဘူးဒါအပြင်လေထုမရှိတဲ့အတွက်အပူချိန်ကလည်းတော်တော်လေးကိုပြောင်းလဲပါတယ်နေအောင်ကြီးဓာတ်ရိုက်ကြားရောက်တဲ့နေရာတွေမှာရေစုအမှတ်အထက်ရောက်ရှိနိုင်ပြီးတော့အရေးကြတဲ့နေရာတွေနဲ့ညဘက်တွေမှာဆိုရင်ရေခဲမှတ်အောက်အများကြီးကျဆင်းသွားပါတယ်ဒီလိုအစွန်းရောက်တဲ့အပူချိန်အတက်အကျတွေကလူသားတွေအတွက်အင်မတန်အန္တရာယ်ကြီးမားလှပါတယ်ဒါကြောင့်လူသားတယောက်လားပေါ်မှာအကာအကွယ်မဲ့အသက်ရှင်နေထိုင်ဖို့ဆိုတာမဖြစ်နိုင်ပါဘူးကျွန်တော်တို့မှာလုံခြုံတဲ့အာကာသဝတ်စုံတွေနေထိုင်စရာအဆောက်အုံတွေမရှိဘဲနဲ့လားပေါ်ကိုတွားရောက်ပြီးတော့နေထိုင်မယ်ဆိုရင်နိုင်ပိုင်းအတွင်းမှာပဲတည်ဆုံးသွားနိုင်ပါတယ်ပြင်းထန်သောနေရောင်ခြည်နဲ့ cosmic ရောင်ခြည်များလာပေါ်မှာအသက်ရှင်သန်ဖို့အခက်အခဲဖြစ်စေတဲ့နောက်ထပ်အဓိကအချက်ကတော့ပြင်းထန်တဲ့နေရောင်ခြည်နဲ့ cosmic ရောင်ခြည်တွေပဲဖြစ်ပါတယ်။ကမ္ဘာမြေမှာဆိုရင်ကျွန်တော်တို့လေထုနဲ့တန်လိုက်ဆက်ကွင်းက DNA ရရှိတဲ့ရောင်ခြည်တွေကိုကာကွယ်ပေးထားပါတယ်။ဒါပေမဲ့လာမှာတော့ဒီလိုကာကွယ်ပေးမဲ့အလှမရှိပါဘူး။ဒါကြောင့်အာကာသယာဉ်မှူးတွေကဒီရောင်ခြည်တွေကိုဓာတ်ရိုက်ထိတွေ့ရမှာပါ။ဒီရောင်ခြည်တွေဟာကျွန်တော်တို့ရဲ့ဆဲတွေကိုပျက်စီးစေပြီးတော့ကင်ဆာလိုယောဂမျိုးတွေဖြစ်စေနိုင်ပါတယ်။ကာလရှည်ကြာထိတွေ့မယ်ဆိုရင်တော့မျိုးရိုးဗီဇကိုပါပြောင်းလဲစေနိုင်တဲ့အထိအန္တရာယ်ကြီးမားပါတယ်။ဒါကြောင့်လာပေါ်မှာနေထိုင်ဖို့စဉ်းစားမယ်ဆိုရင်ဒီရောင်ခြည်တွေကနေဘယ်လိုကာကွယ်ရမလဲဆိုတာအရေးကြီးဆုံးစိန်ခေါ်မှုတစ်ခုဖြစ်နေပါတယ်။သိပ္ပံပညာရှင်တွေဟာရောင်ခြည်တန်ခံနိုင်တဲ့ပစ္စည်းတွေနဲ့မြေအောက်မှာနေထိုင်တာမျိုးစတဲ့နည်းလမ်းတွေကိုလေ့လာနေကြပါတယ်။ရေနဲ့အခြားရင်းမြစ်များရှာဖွေခြင်းလာပေါ်မှာရေရှိတယ်ဆိုတာကျွန်တော်တို့သိပြီးသားပါဒါပေမဲ့ဒီရေတွေကရေခဲအဖြစ်လာရဲ့ဝင်ရိုးစွန်းတွေမှာရှိနေတာပါဒီရေခဲတွေဟာအနာဂတ်မှာလာပေါ်မှာနေထိုင်မဲ့လူတွေအတွက်အသက်ရှင်ဖို့အရေးပါတဲ့အရင်းမြစ်တစ်ခုဖြစ်လာမှာပါရေဟာအသက်ရှင်တန်ဖို့အတွက်အဓိကလိုအပ်ချက်ဖြစ်တယ်လို့အောက်ဆီဂျင်ထုတ်လုပ်ဖို့နဲ့ဒုံးပြန်လောင်စာအဖြစ်ပါအသုံးပြုနိုင်ပါတယ်ဒါအပြင်လာရဲ့မြေကြီးထဲမှာအလူမီနီယမ်တန်ဆီလီကွန်စတဲ့သတ္တုဓာတ်တွေလည်းပါဝင်ပါတယ်ဒီသတ္တုဓာတ်တွေကိုအသုံးပြုပြီးတော့ဆောက်လုပ်ရေးပစ္စည်းတွေနဲ့လာပေါ်မှာလိုအပ်တဲ့ပစ္စည်းတွေကိုထုတ်လုပ်နိုင်ပါတယ်ဒါပေမဲ့ဒီရင်းမြစ်တွေကိုထုတ်ယူဖို့နဲ့အသုံးပြုဖို့နည်းပညာတွေကတော့အင်မတန်ရှုပ်ထွေးပြီးတော့စိန်ခေါ်မှုများပါတယ်လာပေါ်မှာရေနဲ့အခြားရင်းမြစ်တွေကိုရှာဖွေပြီးတော့အကျိုးရှိရှိအသုံးချနိုင်မယ်ဆိုရင်တော့လာပေါ်မှာရေရှည်နေထိုင်နိုင်ဖို့ဖြစ်နိုင်ခြေပိုများလာမှာပါလာပေါ်တွင်နေထိုင်ရန်နည်းပညာများလာပေါ်မှာရေရှည်နေထိုင်နိုင်ဖို့ဆိုရင်အဆင့်မြင့်နည်းပညာတွေအများကြီးလိုအပ်လာပါလိမ့်မယ်အဓိကရေးကြီးတာကတော့လုံခြုံစိတ်ချရတဲ့အနေထိုင်စရာအဆောက်အအုံတွေပါပဲဒီအဆောက်အအုံတွေဟာလေဖိအားကိုထိန်းထားနိုင်ရမယ်အပူချိန်ကိုထိန်းချုပ်နိုင်ရမယ်ပြီးတော့ပြင်းထန်တဲ့ရောင်ခြည်တန်းကိုလည်းခံနိုင်ရပါမယ်လာပေါ်ကမြေကြီးကိုအသုံးပြုပြီးတော့ 3D printer နဲ့အဆောက်အအုံတွေစောက်တာမျိုးကိုလည်းသိပ္ပံပညာရှင်တွေစမ်းသပ်နေကြပါတယ်ဒါအပြင်သက်ရှိရှင်သန်ရေးစနစ်တွေလည်းအရေးကြီးပါတယ်ဒီစနစ်တွေကလေကိုတန့်စင်ပေးပြီးတော့ရေကိုပြန်လည်အသုံးပြုနိုင်စေမှာပါအစားအစာအတွက်လည်းလာပေါ်မှာစိုက်ပျိုးရေးလုပ်ဖို့နည်းလမ်းတွေကိုရှာဖွေနေကြပါတယ်လာပေါ်မှာအာကာသယာဉ်မှူးတွေသွာလာနိုင်ဖို့ယဉ်နေနဲ့အခြားတည်ယူပို့ဆောင်ရေးစနစ်တွေလည်းလိုအပ်ပါတယ်လူသားတို့၏ကျန်းမာရေးစိန်ခေါ်မှုများလာပေါ်မှာကာလရှည်ကြာနေထိုင်ခြင်းဟာလူသားတွေရဲ့ကျန်းမာရေးအတွက်ကြီးမားတဲ့စိန်ခေါ်မှုတွေရှိပါတယ်။လာမှာစွဲငင်အားကကဘာမြေရဲ့စွဲငင်အားရဲ့6ပုံတပုံလောက်ပဲရှိပါတယ်။ဒီစွဲငင်အားနေပါမှုကအယိုးတွေပျက်စီးစေပြီးတော့ကြွက်သားတွေအားနည်းစေနိုင်ပါတယ်။နှလုံးသွေးကြောစနစ်လည်းပြဿနာတွေရှိလာနိုင်ပါတယ်။ဒါအပြင်အာကာသရောင်ခြည်တွေကလည်းကင်ဆာအပါအဝင်ကျန်းမာရေးပြဿနာမျိုးစုံကိုဖြစ်စေနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအရာလည်းအကန့်အသတ်ရှိတဲ့ပတ်ဝန်းကျင်မှာအထီးကျန်စွာနေထိုင်ရတာစိတ်ဖိစီးမှုနဲ့စိတ်ကြယောဂတွေကိုဖြစ်စေနိုင်ပါတယ်။ဒါကြောင့်လာပေါ်မှာနေထိုင်မဲ့သူတွေအတွက်အထူးဒီဇိုင်းထုတ်ထားတဲ့လေ့ကျင့်ခန်းတွေနဲ့စေဝါးတွေလိုအပ်မှာဖြစ်တယ်လို့စိတ်ပိုင်းဆိုင်ရာပတ်မှုမှုတွေလည်းမရှိမဖြစ်လိုအပ်ပါတယ်အရေးပေါ်အခြေအနေများနဲ့ဘေးအန္တရာယ်များလာပေါ်မှာနေထိုင်ခြင်းကအရေးပေါ်အခြေအနေတွေနဲ့ဘေးအန္တရာယ်မျိုးစုံကိုရင်ဆိုင်ရနိုင်ပါတယ်ဥပမာလာပေါ်မှာမိုးလေဝသကအစွန်းရောက်ပါတယ်။နေအောင်ကြီးတွေရုတ်တရက်တိုးလာတာမျိုးတွေဥက္ကခဲတွေအကြရောက်တာမျိုးတွေဖြစ်ပွားနိုင်ပါတယ်။ဒီလိုအခြေအနေတွေကလာပေါ်ကအဆောက်အအုံတွေကိုပျက်စီးစေနိုင်တယ်လို့လူအသက်ကိုပါအန္တရာယ်ဖြစ်စေနိုင်ပါတယ်။ဒါအပြင်အသက်ရှင်သန်ရေးစနစ်တွေပျက်စီးတာမျိုးလျှက်စစ်ဓာတ်အားပြတ်တောက်တာမျိုးလည်းဖြစ်နိုင်ပါတယ်။ဒီလိုအရေးပေါ်အခြေအနေတွေအတွက်ကြိုတင်ပြင်ဆင်မှုတွေနဲ့လုံခြုံရေးစနစ်တွေလိုအပ်ပါတယ်။ကမ္ဘာမြေနဲ့ဆက်သွယ်ရေးပြတ်တောက်သွားခဲ့ရင်လည်းကြီးမားတဲ့ပြဿနာတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်လာပေါ်မှာနေထိုင်သူတွေဟာအရေးပေါ်အခြေအနေတွေကိုကင်တွယ်ဖြေရှင်းနိုင်တဲ့စွမ်းရည်တွေရှိဖို့လည်းအရေးကြီးပါတယ်။လာပေါ်တွင်အခြေချနေထိုင်မှု၏အနာဂတ်
လားပေါ်မှာအခြေချနေထိုင်ဖို့ဆိုတာသိပ္ပံစိတ်ကူးရင်တွေကလို့မဟုတ်တော့ပါဘူးသိပ္ပံပညာရှင်တွေနဲ့အာဂါသအေဂျင်စီတွေဟာဒီအတွက်ကိုတကယ်ကိုအလေးနက်ထားပြီးတော့လှုပ်ဆောင်နေကြပါပြီအာထမစ်အစီအစဉ်လို program တွေက2020ပြည့်နှစ်တွေနှောင်းပိုင်းလောက်မှာလူသားတွေကိုလပေါ်ပြန်လည်ပို့ဆောင်ဖို့ရည်ရွယ်ထားပါတယ်။ရေရှည်မှာလပေါ်မှာလူသားတွေအမြဲတမ်းနေထိုင်နိုင်မဲ့အခြေစိုက်စခန်းတွေတည်ဆောက်ဖို့အစီအစဉ်နေကြပါတယ်။ဒီအခြေစိုက်စခန်းတွေကနေပြီးတော့လရဲ့သဘာဝအရင်းမြစ်တွေကိုထုတ်ယူနိုင်ပြီးတော့အနာဂတ်မှာအင်္ဂါဂြိုလ်လိုပုံမဝေးလံတဲ့နေရာတွေကိုတွားရောက်ဖို့အတွက်စခန်းအဖြစ်အသုံးပြုနိုင်ပါတယ်။လပေါ်မှာအခြေချနေထိုင်မှုကကျွန်တော်တို့ရဲ့သိပ္ပံပညာနဲ့နည်းပညာတိုးတက်မှုတွေအတွက်ကြီးမားတဲ့ခြေလှမ်းတစ်ခုဖြစ်လာမှာပါ။လပေါ်မှာရှင်သန်ခြင်းအတွက်စိန်ခေါ်မှုများအားကျော်လွှားခြင်းလားပေါ်မှာရှင်သန်နေထိုင်ဖို့အတွက်များပြားလှတဲ့စိန်ခေါ်မှုတွေကိုရင်ဆိုင်ကျော်လွှားရမှာဖြစ်ပါတယ်။လေတုမရှိခြင်းပြင်းထန်တဲ့ရောင်ကြီးအပူချိန်ဆွန်းရောက်ခြင်းရေနဲ့အစားအစာရရှိရေးပြီးတော့အစိတ်ပိုင်းဆိုင်ရာကျန်းမာရေးစတဲ့အချက်လက်တွေအားလုံးကိုစနစ်တကျစဉ်းစားပြီးတော့အဖြေရှာရပါမယ်။ဒါပေမဲ့ကျွန်တော်တို့လူသားတွေမှာဒီလိုစိန်ခေါ်မှုတွေကိုရင်ဆိုင်ကျော်လွှားနိုင်တဲ့ဉာဏ်ရည်နဲ့စွမ်းရည်တွေရှိပါတယ်။သိပ္ပံပညာရှင်တွေဟာအမြဲတမ်းနီလန်တစ်တွေရှာဖွေနေကြသလိုနည်းပညာတွေကလည်းတရရိပ်တိုးတက်ပြောင်းလဲနေပါတယ်။လားပေါ်မှာနေထိုင်နိုင်ဖို့ဆိုတာတူတယောက်တည်းလှုပ်ဆောင်လို့ရတဲ့ကိစ္စမဟုတ်ဘဲနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်မှုတွေနဲ့လူသားမျိုးနွယ်တစ်ရက်လုံးရဲ့အကျိုးပန်းအားထုတ်မှုတွေလိုအပ်မှာဖြစ်ပါတယ်။လားပေါ်တွင်နေထိုင်ခြင်းအကျိုးကျေးဇူးများနဲ့အလားအလာများလားပေါ်မှာနေထိုင်နိုင်မယ်ဆိုရင်ကျွန်တော်တို့လူသားတွေအတွက်ကြီးမားတဲ့အကျိုးကျေးဇူးတွေရရှိမှာပါသိပ္ပံပညာရဲ့ရှေ့ပြေနမိတ်အသစ်တွေကိုစူးစမ်းရှာဖွေနိုင်မယ်လားပေါ်ကနေစက်ကြောလာကိုပုံမရှင်းလင်းစွာလေ့လာနိုင်မယ်ပြီးတော့လားပေါ်မှာရှိတဲ့သဘာဝအရင်းမြစ်တွေကိုလည်းအသုံးပြုနိုင်မယ်ဒါအပြင်လားပေါ်မှာအခြေစိုက်စခန်းတွေတိစောက်ခြင်းကကျွန်တော်တို့ရဲ့အာဂါသစူးစမ်းလေ့လာရေးခရီးစဉ်တွေကိုပုံမဝေးလံတဲ့နေရာတွေအထိပို့ဆောင်ပေးနိုင်မှာပါဥပမာအင်္ဂါဂြိုလ်ကိုတွားရောက်ဖို့အတွက်လားဟာအရေးပါတဲ့ဂျားခံစခန်းတစ်ခုဖြစ်လာနိုင်ပါတယ်လားပေါ်မှာနေထိုင်ခြင်းကလူသားတွေရဲ့ရှင်သန်နိုင်စွမ်းနဲ့တီထွင်ဖန်တီးနိုင်စွမ်းကိုပြသရာရောက်ပါတယ်အနာဂတ်မှာလားပေါ်မှာမြို့ရွာတွေတိစောက်ပြီးတော့လူသားတွေနေထိုင်တာမျိုးတွေဖြစ်လာနိုင်ပါတယ်။ဒါဟာကျွန်တော်တို့ရဲ့စိတ်ကူးယဉ်မှုတွေကိုလက်တွေ့အဖြစ်ပြောင်းလဲပေးနိုင်မဲ့ကြီးမားတဲ့အလားအလာတစ်ခုပဲဖြစ်ပါတယ်။လားပေါ်တွင်ရှင်သန်နိုင်ရန်အနာဂတ်၏မျှော်လင့်ချက်လားပေါ်မှာဘလောက်ကြာနေထိုင်နိုင်မလဲဆိုတဲ့မေးခွန်းရဲ့အဖြေကတော့ကျွန်တော်တို့လူသားတွေရဲ့နည်းပညာတိုးတက်မှုနဲ့စ조사အားထုတ်မှုအပေါ်မူတည်နေပါတယ်။လက်ရှိအချိန်မှာတော့လုံခြုံတဲ့အကာအကွယ်တွေမရှိဘဲနဲ့လားပေါ်မှာအသက်ရှင်နေထိုင်နိုင်ဖို့ဆိုတာမဖြစ်နိုင်ပါဘူး။ဒါပေမဲ့သိပ္ပံပညာရှင်တွေနဲ့အင်ဂျင်နီယာတွေဟာဒီစိန်ခေါ်မှုတွေကိုကျော်လွှားဖို့အတွက်နေညမပြတ်စ조사နေကြပါတယ်။လေတုဖိအားထိန်းချုပ်ထားတဲ့အဆောက်အအုံတွေရောင်ကြီးတန်းခံနိုင်တဲ့ဝတ်စုံတွေရေနဲ့အစားအစာထုတ်လုပ်နိုင်တဲ့စနစ်တွေပြီးတော့စွန့်ပစ်ပစ္စည်းတွေကိုစီမံခန့်ခွဲနိုင်တဲ့နည်းလမ်းတွေနဲ့အရာအလုံးကိုဖန်တီးနေကြပါတယ်။အနာဂတ်မှာလားပေါ်မှာလူသားတွေအမြဲတမ်းနေထိုင်နိုင်တဲ့ကိုလိုနီနယ်မြေတွေပေါ်ပေါက်လာနိုင်ပါတယ်။ဒါဟာအာဂါသစူးစမ်းလေ့လာရေးရဲ့နောက်ထပ်အခန်းကဏ္ဍအသစ်တစ်ခုကိုဖွင့်လှစ်ပေးမှာဖြစ်ပြီးတော့ကျွန်တော်တို့လူသားမျိုးနွယ်ရဲ့အနာဂတ်ကိုပုံမအလားအလာကောင်းအောင်ပုံဖော်ပေးနိုင်မှာပဲဖြစ်ပါတယ်။ဆိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့လားပေါ်မှာဘယ်လိုမျိုးအခက်အခဲတွေရှိတယ်ဘယ်လိုနည်းပညာတွေနဲ့ကြော်လွှားနိုင်လဲဆိုတာကိုကျွန်တော်နဲ့အတူဗဟုသုတတွေရရှိသွားလိမ့်မယ်လို့ယုံကြည်ပါတယ်။ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့ကြည့်ရှုချင်နေဆိုရင်ကျွန်တော်ရဲ့ Nova မြန်မာဆိုတဲ့ YouTube channel ကို like လုပ်ပြီးတော့ share လုပ်ပေးဖို့မမေ့ပါနဲ့အရေးကြီးဆုံးကတော့ကျွန်တော်ရဲ့ video တစ်တွေကိုလက်မလွှတ်ရအောင်ကျွန်တော်ရဲ့ Nova မြန်မာဆိုတဲ့ YouTube channel ကို subscribe လုပ်ထားဖို့နဲ့ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့မမေ့ပါနဲ့ဆိုတော့နောက် video တစ်ပုဒ်မှာပြန်ဆုံကြတာပေါ့